မနေ့ကင်းကော်ဖီတစ်ခွက်တောက်ပြီးနေ့သစ်ကိုစရတာဟာကော်ဖီချိုင်နဲ့တက်သူတွေအတွက်တော့ဘဝရဲ့အစိတ်ပိုင်းတစ်ခုလို့ဆိုရမှာပါ။ဆူဒန်နိုင်ငံမှာငယ်ရွယ်စဉ်အခါကမိဘတွေနဲ့တကွဲတကပြားဖြစ်ခဲ့ပြီးတော့အခုအခါအမေရိကန်နိုင်ငံသားဖြစ်နေတဲ့မန်ယန်ခါဟာလည်းကော်ဖီထုတ်ပိုးရောင်းချပြီးဒုက္ခသည်တွေရဲ့အနာဂတ်ပိုးပြီးတော့တောက်ပလာဖို့ကြိုးစားကြနေတဲ့သူပါ။ခွန်သုံးလေးကော်ဖီလုပ်ငန်းအကြောင်းကျွန်းဆိုးသတင်းပေးပို့ထားတာကိုကိုအောင်ကဆက်ပြီးတင်ပြပါလိမ့်မယ်ရှင်။ဝါရှင်တန် DC အပြင်ဘက်ကဂိုဒေါင်တစ်ခုမှာခွန်သုံးလေးကော်ဖီလုပ်ငန်းကိုမယန်ခါကဦးစီးလုပ်ကင်နေတာပါဒုက္ခသည်တွေအတွက်ရမုံငွေရှာဖို့လွန်ခဲ့တဲ့နှစ်ကဒီကော်ဖီလုပ်ငန်းစတင်တာပါ734 is the geographical 934ဆိုတာအီသီယိုးပီးယားကဒုက္ခသည်နှစ်သိန်းခွဲလောက်နေထိုင်တဲ့စခန်းရဲ့တည်နေရာအညွှန်းဖြစ်ပါတယ်။နေ့စဉ်နေ့တိုင်းသူတို့တွေရင်ဆိုင်ရတဲ့ဒုက္ခတွေကိုကျွန်တော်နားလည်ပါတယ်။တောင်ဆူရန်နဲ့နယ်စပ်ချင်းကလေးရဲ့အီသီယိုးပီးယားနိုင်ငံဂမ်ဘဲလာဒေသကဒုက္ခသည်စခန်းမှာခါဟာ73နှစ်ကြာနေခဲ့တာပါ။ဆူဒန်နိုင်ငံကပြည်တွင်းစစ်ကြောင်းအသက်3နှစ်အရွယ်မှာသူဟာမိဘနဲ့ကွဲကွာခဲ့ပြီးတခြားကလေးငယ်2000လောက်နဲ့အတူ Lost Boys လို့ခေါ်ကြတဲ့နေရက်စွန့်ခွာပြီးမိတကွဲဖတကွဲဖြစ်ခဲ့ရသူတဦးဖြစ်လာပါတယ်When I was 3 years old my billet 3 နှစ်လောက်ကျွယ်မှာကျွန်တော်ရွာတိုက်ခိုက်ခံရပါတယ်။မြောက်ဆူဒန်ဆိုးရွားကရွာကိုမီးရှို့ခဲ့ပါတယ်။ရွာမီးလောင်တော့ကျွန်တော်တို့ကလေးတွေလည်းမိဘတွေလည်းကွဲပြီးတနေရာစီရောက်ကုန်ပါတယ်။အဲဒီနောက်အီသီယိုးပီးယားကိုရောက်ပြီးဒုက္ခတွေဖြစ်လာတာပါ။လမ်းတစ်လျှောက်မှာတော့ကလေးတွေတော်တော်များများတိတ်ဆုံးကုန်ပါတယ်။မိုင်းတစ်ထောင်နီးပါးလမ်းလျှောက်ပြီးဒုက္ခတွေစခန်းမှာနေရတဲ့ခြောက်ခြားပွဲအတွေ့အကြုံကိုခါကအခုလိုပြောပြပါရယ်။You fear every day. အဲ့ဒီမှာနေရင်တည်သွားနိုင်တာကြောင့်နေတိုင်းစိုးရင်ကြောင်းလန့်နေရပါတယ်။စားတော့အလုံးလောက်မရှိလို့စားလောင်မွတ်သိပ်ပြီးတော့လဲကလေးတွေတေကုန်ကြသလိုဝမ်းယောဂအပြင်တခြားယောဂတွေကြောင့်လည်းတေရပါတယ်။တချို့ကလေးတွေလည်းနေရာအတီတကျနဲ့နေဖို့ဒုက္ခတွေစကန်းကထွက်ပြေးကြပြီးလမ်းမှာတေဆုံးကြတာတွေလည်းရှိပါတယ်။အသက်16နှစ်အရွယ်မှာတော့ခါဟာအမေရိကန်ပြည်အောင်စုကိုဒုက္ခတွေအဖြစ်နဲ့တကူတည်းလာခဲ့ပါတယ်။ဒါပေမဲ့လည်းဒုက္ခတွေစကန်းမှာယုံကန်နေရသူတွေကိုတော့သူကမမေ့ပါဘူး။ဗာဂျီးနီးယားပြည်နယ် Rich မွန်မျိုးကကောလိပ်မှာနိုင်ငံတကာဥပဒေပညာရပ်ကိုသင်ကြားနေတဲ့တစ်ချိန်ထဲမှာပဲဒုက္ခသည်တွေရဲ့ဘဝကိုအများသိရှိနားလည်လာအောင်ဆောင်ရွက်ခဲ့ပြီးဆူဒန်ဒုက္ခသည်တွေကိုကူညီရေးအစီအစဉ်စတင်ခဲ့ပါတယ်။ We want to focus on aid free meaning ဒုက္ခသည်တွေအနေနဲ့သူတို့ခြေထောက်ပေါ်သူတို့ရပ်နိုင်ဖို့ကျွန်တော်တို့အဓိကထားလှုပ်ဆောင်နေပါတယ်။ဒါကြောင့်မြစ်တွေရဲ့သွားငါဖန်နိုင်အောင်ငါဖန်ပိုက်ကိုလည်းဝယ်ပေးပါရယ်ချန်ဆိုင်နိုင်အောင်ဖန်တီးပေးတယ်ဆိုရင်လည်းသူတို့ဘာသာစိုက်ပျိုးစားတောက်နိုင်ပါရယ်ပြီးတော့ရေတွင်းတူးပေးရင်လည်းစိုက်ဖို့အတွက်ပိုအဆင်ပြေပြီးပြန်ရောင်းချနိုင်ပါရယ်အဲ့ဒီမှာဝယ်ယူစားသုံးကြမဲ့လူနှစ်သိန်းလောက်ရှိနေတာပါခါဟာကော်ဖီတွေကိုဈေးဆိုင်တွေပွဲလမ်းတွေနဲ့အွန်လိုင်းကနေလည်းရောင်းချပါရယ်ဈေးဆိုင်ပန်ရှင်တူဖြစ်တဲ့မီဂါမာဖီကပရာဟီတာလုပ်ငန်းအဖြစ်လဲရှိနေတဲ့အကြောင်းအခုလိုပြောပါရယ် The customers love itWhenever they find out about the coffee ကိုကြိုက်ကြပါတယ်ပြီးတော့ဒီဒုက္ခတွေကိုကြီးရဲ့အစီအစဉ်ကြောင်းလည်းသိကြတော့ပိုးပြီးတော့စိတ်ဝင်စားကြပါတယ် coffee ကအရသာလည်းကောင်းတော့နှစ်ဖက်စလုံးအတွက်အကျိုးရှိပါတယ် coffee ဝယ်တောက်နေတဲ့တစ်ချိန်ထဲမှာပဲဒုက္ခတွေကိုလည်းကူညီနိုင်ကြတာပါဒုက္ခတွေကလေးတွေရဲ့ပညာရေးအတွက်ကူညီခြင်းကြရတဲ့ဆိုရင်တော့ရမုံငွေအဖြစ်ရောင်းချတဲ့ခွန်သုံးလေး coffee ကွက်ငါးဖန်ပိုက်ဘောဘင်စတာတွေကိုလည်းဝယ်ယူနိုင်တယ်လို့ခါကပြောပါတယ်ခင်ဗျာ